မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ကိုစစ်အစိုးရကအင်းစိန်ထောင်ပို့ပြီးတရားစွဲနေတုန်းမှာပဲအခုလိုကရင်မျိုးသားစည်းရုံးကပြောဆိုလိုက်တာပါ။တို့တို့ကဒီဒီလိုပေါ့လေပြည်သူလူထုကနေချစ်မြတ်နိုးတဲ့ငြိမ်းချမ်းရေးကိုချစ်မြတ်နိုးတဲ့ခေါင်းဆောင်တယောက်ကိုလူထုခေါင်းဆောင်တယောက်ကိုဒီလိုမျိုးဟောလေဆောင်ရွက်ချင်းရဆိုလို့ရှိလို့ရှင်အမတမောက်ကမကောင်းဘူးဒါရန်ညိုးထားပြီးတော့ကလဲစားချီလို့တဘောရှိတဲ့ပြောဒီလိုငန်းဝင်ရတန်းရက်ပြီးတော့တော်စုချက်ချင်းပဲကျွန်တော်တို့လူမြောက်လှုပ်ပြီးဖို့တွေကျွန်တော်တို့ကတောင်းဆိုတယ်ဒါအပြင်နာဖစစ်ဆိုးရရဲ့လူခွင့်ရေးချိုးဖောက်မှုတွေအတွက်နိုင်ငံတကာအတိုင်းဝိုင်းကိုလည်းကင်ယူကအခုလိုတောင်းဆိုလိုက်ပါသေးတယ်ဒီတရားမြတ်တမှုနဲ့ငြိမ်းချမ်းရေးကိုဒီချင်းမြတ်လူကြတဲ့ကပတ်ကောင်းဆောင်တွေကနေပြီးတော့ဒီနာဖရဲ့အခုလိုအဆိုးသွမ်းတဲ့လုပ်ရက်တွေကနေပြီးတော့ဗောလေလမ်းကြောင်းမှန်ကိုရောက်လာပြီးတော့စစ်မှန်တဲ့ကျွန်တော်တို့အမျိုးသက်ပြန်လဲတက်မြက်ရင်းနဲ့ဒါကျွန်တော်တို့စစ်မှန်တဲ့ကျွန်တော်တို့သုံးဖက်ဗောလေနာဖနောက်ကျွန်တော်တို့ဒီဒီမိုကရက်တစ်အင်အားစုတွေနဲ့တိုင်းသားအင်းအစခေါင်းဆောင်တွေပေါင်းအောင်နဲ့ဟိုကျွန်တော်တို့တွေ့ဆုံဆွေးနွေးပြီးတော့တကယ်တရားလောက်ပေါ့လေစစ်မှန်တဲ့တရားလောက်ဖြစ်ပေါ်ဖို့အတွက်ကိုသူတို့အနေနဲ့ဟိုထိထိရောက်ရောက်အားပေးဖို့တင့်တယ်လို့ကျွန်တော်တို့ကရင်မျိုးကနေပြီးတော့တောင်းဆိုထားတယ်တကယ်တော့လေနားအဖနဲ့ဆက်လက်တိုက်ခိုက်နေစေဖြစ်တယ်ကရင်မျိုးသားစီယုံတင်မကပဲအပြစ်ခတ်ရက်စဲထားပြီးသားဖြစ်တယ်ဘဝနဲ့မွန်လက်နက်ကင်တိုင်းသားတွေအပါအဝင်ငိမ့်ပွဲတွေကလည်းဒေါန်ဆန်းစုကြည်ကိုလှုပ်ပေးဖို့တောင်းဆိုခဲ့ကြပြီးဖြစ်ပါတယ်ခင်ဗျာ